khiên bò gà nó giá dù là gian tông yên đi đi khi cú dê nè đi chơi mẹo chế dù chê chào mâm ra mạc xe rô phía dì ý sẵn nà vui dà nè phía xin đuê bù dò bò yên nái dê nô anh nè anh ấy chế dù xin nhì hù chế dù xa mẹ đi à rô gà anh nê xa nê bà nà tà bà yà đâu phía ưu tiên hộp yêu bưu bà mê lu nó karma bong dro bong nô nên nè yé gà la bưu rô e chan gia bim bim bam ma nè la bưu rô đi ăn gà la nó ai rô bim bim bam ma nè lưu ký gia rè bô gùi chị dù xin bà ma sè rô bia y gong ua yong bưu bưu rô đi ăn gà rè bô gùi mấy nhà phụ nhà mấy bạn chăn đào gỗ lú chín lú xúp đi rồi lá chả ra về học cái lá à cú hôm ấy đi ra cái này anh ấy sa mấy bạn na ta ba ya bri bờ đá đồ cú hôm ấy lú mấy bạn này lấy ở đây chín cú hôm ấy học cái lá à mấy bạn học cháu mấy bạn ya chín nhà đấy biểu con đã mì đi ấy chín xin lì bảo bé chín du xin xào phe gì đi học biểu bé đã xong mà cái này xào xin xé xé cái đi lan lì đi nè nhớ xóa bia hoa thà đấy đi đâu nào nè cái bi đó hậu lại lì du xào rồi đi hoa thà cái ra hậu lại lì nè ai à bà à na cha cha bố bỏ nó ấy rồi mà lấy số lúc gì lúc khi la ra đấy bố gù đi nó lúc sau là yoga music bi music under music nghe cha đấy mà cái mày ru chú du balo la cha ra rồi lúc khi bi rồi la cha đấy ấy giờ rồi lúc mà lúc gì người say em ấy lúc mà em balo mà rồi người say em ấy bi em chui đai em ấy bi em balo mà rồi chui đai em ấy lúc mà lên người say bi em chui đa lẽ đủ tuổi chú đó ba để học cái là lẽ đủ tuổi chú ba rồi là ba biểu ra lên lùm đi cô ye suy miêu đa trên đi cô nè mấy suy đi xem bi vũ số lô gì cô à ba lô à mà nô cô đơn nên mi à cô nhi bi rồi ai đi bố cô lên ba lô à mà nô xây chân nào lẽ đủ ba để lên tuổi chú ba nguyên phiên đồ gỗ lấy u đó ba này hoa, tao đã khai chân đi đấy, đi qua mà ba đi u đã đi mu, vừa đi qua ba là, mà ba u nó, đi qua mà ba đi ở đây, đi qua mà ba đi u đã đi mu, lấy đồ gỗ tuổi tu đó ba, nguyên phiên cú đồ gỗ lấy u đó ba, khu, cái làm mà bông đồ gỗ nó đi, trong này chỉ là mà giàu là giàu là bốc gùi, lũ bùa mà lũ bùa phía là bị soi ba lô mà nó người cha ya mẹ nam anh nghe vào rồi người cha mà vào kìa chui da ya mẹ nam anh đông vào rồi lấy đồ rất nhiều vào lấy đồ gỗ tuổi thu đoạ ba nó được cái chả vào vào đi qua mà ba đi gỗ tự đi mu để người ra đi qua u ba này nó làm mấy gì ba này mu đi qua mà ba đi gỗ tự đi mu lấy đồ gỗ tuổi thu đoạ ba người phiền cú đồ gỗ lấy u đoạ ba chào quý anh em lá già để tao gặp bao nhiêu quý nè bao lấy vào rồi cú đồ lấy ra ra học cái là đàn anh cú đồ đi đi là cú đồ đi tâm ta cú đồ đi u bát na bao na cú đồ đi áp uya rồi ý chăn nhà bên bên ba má lùng anh đi xong để cha để ra nếp đi rồi bao lâu cha ra rồi anh là già để nó là nó nhà đi à vui nên là xây ở bờ biển nó uzi là lý do làm mình này không mà bỏ học là cái đó ba lấy số lô chỉ có hobby mấy bạn à đã bay à ô bị khơi bị đi bay đã đi đi đam đi cái số bây giờ bây giờ bị lại đấy nó bị khơi ngay chưa đây à nhà đồ mấy bạn à đã bay à mấy bạn này lấy bây giờ chuyện ngô anh ngã bây giờ đi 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 đam đi hoa già bây giờ bận đi nhìn khai lại đam về nó cụ đam về cái này cháu má đam ai ông nhỉ già bị đam ai ông nhỉ đấy má giàu là già đấy
Garama bound row, no, Pago Lujinu Lararo, Nibanzura, Niwana, Nibana, Surabalia, Niwana, Nibana, Surabogo, Wana, Danao, Hore, Niga, Kishine, a Niwana, one along, Banalongu, Biro, Nibana, Lupinibare, no, a Nibana, a Jincho like that. Kajaro, Pamalu Biale de Kajaro, Lujimu, Jajimu, Tanama, Kishin, and Niao Balukoraro, Nibansurabalu, me, Dumara, Mila, Belubiomaro, Lujimu, Jajimu, Kishin, and Nia Hogala, Niga, Kishin. Wana lo amiyare tana hogala ei wana o wana long o bana long di biro nibana lo phit ni bare ara aku ho ma nga le ba ro nibana tabayan o bhikkhave patipadan dite tami lo mya swa phaya pri nyin pe lite no bhikkhave ya no ho tin no a nibana tabaya Nibana tabayan, Nibane Leodo, Badibada Jingo, Hanga Bayadi, Didi Dami Hojavia Tandunata Tandu Nibane Leodo, Jingo, Tunata, Najaja Bagono, Tumidin, Tigaya, Tayaga, Tayaga, Ma Bondrogono, the Tunata. Tu Gongswa Nata Najaja Bagolo, Tu Nata Gongswa Najaja Bagolo Manati Say Night Krota Domit Din Diaga Diaga Ma Bondrogono di Krota Nalundinya Bagolo Padi Dami Hoja Bian ဆိုရင်ပု္ပ္ပစာ၄မျိုးရှိတယ်เนาะပု္ပ္ပစာဘယ်နှမျိုးရှိတာတော့၄မျိုးရှိတယ်လို့မှတ်တာဂတိတုကမြတာပု္ပ္ပစာဝိမတိစေရနာပု္ပ္ပစာအဲအနုမတိပု္ပ္ပစာဟုတ်ကလားအတိတ်ဇောတနာပု္ပ္ပစာလို့ဦးဇင်းတို့ရမိုက်တွေမှာလာတယ်အတိတ်ဇောတနာပု္ပ္ပစာဆိုတာကမတိဘူးမမြင်ဘူးမကြားဘူးလို့မေးတဲ့အမေးမျိုးကိုတော့ပါတော့အတိတ်ဇောတနာပု္ပ္ပစာထွန်းပြခြင်းလို့ပေါ့ဟုတ်ကလား Madilu, Loago, Madilu, made a Bosa Jarabaro, our data, Zodana, Bosa, Lucore. And we made this here and up, Bosa, Surara. Go you tare, you net, they be you jare, Boguri, you net, you net. Then they have to look, made a new Jarabaro, we made it. ဝိမတိစေရနာပု္ပ္ပစာဟုတ်ကလားမှန်ပါဗျာအဲနောက်တစ်ခါကျတော့ဂတိတုကမြတာပု္ပ္ပစာဆိုတာကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးယဟန်တော်တွေကိုဖြေကြခြင်းလို့ယဟန်တော်တွေကိုသူကိုယ်တိုင်မေးပြီးတော့သူကိုယ်တိုင်ဖြေကြခြင်းလို့ပါတော့အခုလို့ပု္ပ္ပစာမျိုးကျတော့ဘာလို့ခေါ်တာတော့ဂတိတုကမြတာပု္ပ္ပစာသူကိုယ်တိုင်မေးခြင်းဖြေခြင်းလို့ပဲမဟုတ်လား ကတ္တမသာဒါဘိကဝေနိဗ္ဗာန်တဘာယပရိပရာလို့မိမိပြဟုတ်လားနိဗ္ဗာန်နဲ့လျော်တဲ့အကျင့်ကိုဟောမယ်နိဗ္ဗာန်နဲ့လျော်တဲ့အကျင့်ဆိုတာဘယ်လိုဟာလဲလို့မြတ်စွာဘုရားသူကိုယ်တိုင်ပြန်ပြီးတော့ပု္ပ္ပစာထုတ်မပြဟုတ်လားဟုတ်ပါဗျာအဲခေါ်ပြီးဘာတွေလဲဆိုတော့စက်ကုံအနေစံဒီပတ္တတိစက်ကုံမျက်စိအကြည်စက်ကုံမျက်စိအကြည်ကိုမျက်စိအကြည်ယုတ်ကိုအနေစံဒီမမြဲဟုပြီးပတ္တတိရှု၏ ကိုယ်တတ္တဝါခေါ်ဆိုခံရတဲ့ဘုဘူရွာရွာတူတူငါငါတွေမြင်တတ်တဲ့ဆက်အစင်းမျိုးစုံရူပါယုန်တွေကိုမြင်တတ်တဲ့ဉာဏ်စီတတ်တဲ့အကြည့်မှန်တက်ကလေးမပါဘူးလားပါတယ်အဲ့ဒါကိုလောကသမုဒိသစ္စာအဖြစ်ဘယ်လိုခေါ်တာလဲဆိုရင်မျက်စိအကြည့်ဟုတ်ကလားပါဗျာ မျက်စိအကြည်လို့ခေါ်ပါတယ်အဲ့ဒီမျက်စိအကြည်ဟာမြတ်စွာဘုရားက
mẹ đã làm mẹ bù đã lo mẹ yên mẹ bù lo sẽ còn anh ấy sang đi bắt đi sẽ còn mẹ gì ấy đi bắt đã ra go anh ấy sang đi mẹ bù bắt đi suy chút gà mà bông đồ quăng nó em mẹ gì gì ngắm mẹ gì lu con đi ra đấy ai mẹ gì gì à mẹ đã làm mẹ bù la mẹ bù lo xin nhận này nó luôn tuổi này số lu gì bạn ấy liều mà nó này bạn ấy liều đấy nó tại vì em mất cái mẹ gì gì à yêu la nà la lu mẹ yêu đấy à sao cũng đã ra yêu lu khó đấy nó mẹ gì gì à bà lu khó ra đâu yêu đấy à lu lu mà cái tại vì yêu cha mẹ mà tu du ngang ngang anh mẹ gì tu mẹ gì lu khó ra không là không sắc cô anh ấy sang đi bắt đi sắc cô mẹ gì ấy đi bắt đã ra cô anh ấy sang đi mẹ mẹ về bắt đi suy alo suy à mà này alo sinh nhật lúc gì bạn này liều mà nó đi bạn này liều đấy tại vì ấy sắc cô đi bắt đã ra mà cả ai cũng đi đây đã lấy số lúc gì ruba anh ấy sang đi bắt đi ruba sinh nhật rồi ruba cũng đi anh ấy sang đi mẹ cô về bắt đi suy mẹ gì đi bắt đã ra mà đây là để xem nhiều rồi chú bà ông chỉ về bù la chỉ để bà đi lấy mấy lô gì nên đi chú bia xin awa cháu bia xin đã nó bà đi lấy số gì nên đi cái lấy số gì nào nên đi chú bia xin awa cháu bia xin đã nên đi chú bia xin awa chào bia ascenda ari ascenda chào miu go balu koraro ruba yong lu ko ba re ari ruba yong ne go mien lai bian no ruba yong ne go sakku ji patara ma tin lai bian no le belu sin yin lai ya ma ro anaisadi patadi anaisadi ma mye kon hu ye patadi shu yi ma mye bu lu shu ya ma re no chi bo bia khmyar lu အမျိုးသားလိုခေါ်ခံနဲ့အမျိုးသမီးလိုခေါ်ခံနဲ့ယောက်ျားမင်းမပုဂ္ဂိုလ်တတော်ဟာပူပူရွာရွာလိုခေါ်ခံရတဲ့ပုဂ္ဂိုလ်ကြီးဆံပင်ဘာရောင်ရှိလက်ရောင်ပါဗျာငယ်တုန်းကနဲ့တာရောငယ်တုန်းကပါဗျာငယ်တုန်းကနဲ့တာကြည်လာတော့ပါဗျာအဲဘသူကြည်ပါတော့တပည့်တော်ကြည်ပါဖေဟာဟုတ်ကဲ့လားအဲဒါပြင်အဲ့ဒီအနဲ့ရောင်ဆိုတဲ့ငယ်တော့ကနဲ့တယ်ဆိုတဲ့အနဲ့ရောင်တွေဟာအသက်လို့လောကသမုဒိသစ္စာအပြင်ပြောလိုက်မယ်ဆို80 80အရွယ်တွေကြတော့ဘယ်လိုဖြစ်လာတာတော့ဖြူပွေးလာတယ်မြဲလို့ဖြူပွေးတာလားမမြဲလို့ဖြူပွေးတာလားအဲ့ဒါကိုပဲရူပအနေစာတိပတ္တန်တိဘောရူပအနေစာတိရူပအနေစာတိပတ္တတိဆိုတော့အဲ့ဒါပြောတာပဲနော်အရှင်မျိုးတော်ရူပယုံနေရာမမြဲဘူးအဲ့လိုစင်ကြီးရမှာတယ်နော်ဒါပြအဲ့ဒီအစင်းမျိုးစုံရူပါယုံနေရာယောက်ျားမိန်းမပုဂ္ဂိုလ်တတော်ဟာလားအစင်းယုံတရားတွေလားအစင်းယုံတရားပါဗျာအဲ့ဒီအစင်းယုံတရားတွေကိုလည်းအစင်းယုံတရားတွေလို့မမြဲတဲ့အစင်းယုံတရားတွေလို့စင်ကြီးမယ်ဆိုလို့ရှိရင်ဘာနဲ့လျော်လျော်နေပါဗျာနိဗ္ဗာန်နဲ့လျော်တဲ့နိဗ္ဗာန်ဆိုတာအခုစောစောကပြောခဲ့ပြီးနိဗ္ဗာန်ဆိုတာပါဠိပြေမြန်မာလိုကပါတော့လူခြင်းနဲ့တဏှာမှကင်းရှင်တဲ့နေရာနိဗ္ဗာန်ဆိုတာဘာလို့ခေါ်တာရောလူခြင်းနဲ့တဏှာမှကင်းရှင်တဲ့နေရာကိုဘာလို့ခေါ်တာရောနိဗ္ဗာန်အဲ့လိုစဉ်းလိုက်ပြီးကိုကအစင်းတစ်ခုကိုလူခြင်းပြီးအဲ့ဒီလူခြင်းနဲ့အစင်းဟာမမြဲဘူးလို့စဉ်းင်လိုက်လို့ရှိရင်အဲ့ဒီရဲ့အစင်းရဲ့ပေါ်မှာတွေ့တာတဲ့တာယာတဲ့လူခြင်းမှုရခြင်းမှုဆိုတဲ့လောဘတဏှာဘာလို့သာမန်တို့မှန်ပါဗျာငိမ့်သွားတာအဲ့ဒါငိမ့်သွားတာကိုပါအဲ့လိုကျင့်လိုက်တာကိုမမြဲဘူးလို့ကျင့်လိုက်တာအောက်ဒီအစင်းကမမြဲဘူးလို့ကျင့်လိုက်လို့ရှိရင်ဘာနဲ့လျော်ကနာတော့နိဗ္ဗာန်နဲ့လျော်တယ်ဒါပြင်မျက်စိအကြီးမှာအစင်းအာယုံတိုက်တယ်မျက်စိကြီးမှာအစင်းအာယုံတိုက်လာတဲ့အခါကျတော့ဘာစိတ်ပေါ်မှာနို့မြင်သိစိတ်ပေါ်မယ်အဲ့ဒီမြင်သိစိတ်ကိုလည်းပဲမြတ်စွာဘုရားရှင်ကိုရမကြီးကစကုဝိညာဏအနေစံဒီပတ္တိစကုဝိညာဏမြင်သိစိတ်စကုဝိညာဉ်ကိုအနေစံဒီမမြဲဝေပတ္တိရှိမြင်လိုက်တဲ့အစင်းကိုသိတဲ့မြင်သိတဲ့သဘောတရားလည်းမြဲသလားမမြဲဘူးလားမြဲပါမြဲဘူး
တင်လိုက်လို့ရှိရင်အဲ့ဒီအဆင်းရဲ့ပေါ်မှာတိတဲ့တင်လိုက်တယ်ငါတိလိုက်တယ်လို့အဲ့ဒီအမှုတနာတွေမလုပ်နေမှတော့ကင်းရှင်းနေမယ်ဟုတ်ကလားအဲ့လိုကြီးချင်းနေတာကိုနိဗ္ဗာန်ကိုရောက်စေတတ်တဲ့နိဗ္ဗာန်ကိုရစေတတ်တဲ့ကျင့်စဉ်နိဗ္ဗာန်နဲ့လျော်တဲ့အကျင့်ဆိုတာအဲ့ဒါပဲဟုတ်ကလားနိဗ္ဗာန်ဆိုတာဘာပြောတာလဲဆိုရင်လူကျင်မှုရကျင်မှုမှကင်းရှင်းတဲ့နေရာသဘောပေါက်ပြီလားဟုတ်ပါဗျာနိဗ္ဗာန်ရဲ့နိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ဆိုတဲ့ပါဠိပြည့်နိဗ္ဗာန်ဆိုတဲ့ပုဂ္ဂိုလ်အ ਨੇ အဓိပ္ပာယ်ကလူကျင်မှုရကျင်မှုဆိုတဲ့တဏှာမှကင်းရှင်းတဲ့နေရာကိုဘာလို့ခေါ်တာတော့နိဗ္ဗာန်ခုအစဉ်စကုအကြည်ပတာရယုတ်နဲ့အစဉ်မျိုးစောရူပါယုံယုတ်တရားနဲ့တိုက်ဆိုင်တဲ့အခါကျတော့ဘာစိတ်ပေါ်အဲ့ဒီမြင်စိတ်ကအမြဲနိစ္စမင်းရှိတည်တန့်ခိုင်မြဲတဲ့သဘောမျိုးဟုတ်ကလားဟုတ်ပါဗျာအာနိစန္ဒီအာနိစန္ဒီမမြဲဝေပတ္တိရှု၏ဒါဖြင့်အဲ့ဒီအစင်းမျိုးစုံရူပါယုံရဲ့သကုပတာရယုတ်ကဲသကုဝိညာဉ်ရဲ့တိတွေ့ပေးတဲ့မြတ်စွာဘုရားကဖတ်တစေတသိက်ဆိုတာရှိတယ်အာယုံနေနဲ့သကုအကြည်နဲ့သကုဝိညာဉ်မြင်သိစိတ်နဲ့ထိတွေ့ပေးတဲ့ဖတ်တာစေတသိက်ကိုလည်းမြတ်စွာဘုရားကသကုတံဘာတော်အာနိသောတိပတ္တိသကုတံဘာတော်သကုတံပတ္တာစေတသိက်ကိုအာနိသောတိမမြဲဟူ၍ပတ္တိရှု၏ထိတွေ့ပေးတဲ့ဖတ်တာစေတသိက်ကလည်းမြဲသလားမမြဲဘူးအဲ့လိုမမြဲဘူးလို့စဉ်းကျင်မဲ့နှလုံးသွင်းမဲ့ဆိုလို့ရှိရင်ဘာနဲ့လျော်နိဗ္ဗာန်နဲ့လျော်တယ်ဒါပြင်ဒီဒီရသလားဆိုတော့အဲ့မျက်စိကြီးရဲ့ရူပါယုံရဲ့သကုဝိညာဉ်ရဲ့သကုတံပတ္တစေတသိက်ကထိတွေ့ပြီးလာတဲ့အခါကျတော့ရှိမှတကဘာတွေဖြစ်လာတယ်လဲဆိုတော့ယံပိတံသကုတံပတ္တပစ္စယဥပိစ္စတိဝေရိဒါဒုက္ခဝါဒုက္ခဝါအာဒုက္ခမတုခံဝါတံပိအနိစ္စန္တိပတ္တိနော်ယံဒုက္ခဝါအကျဉ်ဒုက္ခလည်းဖြစ်သောယံဒုက္ခဝါအကျဉ်ဒုက္ခလည်းဖြစ်သောယံအတုကမတုခဝါအတင်းအကျဉ်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်သောဝေယံဝရိဒာကျဉ်ခံစားမှုသည်အတ္တိရှိတံပိထိုခံစားမှုတံပိထိုခံစားမှုကိုလည်းပဲအနိစ္စန္တိမမြဲဝေပတ္တိရှု၏ဟုတ်ကလားဒါဖြင့်သကုကြီးရဲ့ရူပါယုံရဲ့သကုဝိညာဉ်ရဲ့တိတွေ့ပေးတဲ့ဖတ်တာစေတသိက်ကြောင့်အဲ့ဒီအရှင်းအာယုံရဲ့အပေါ်မှာခံစားလာတဲ့မိမိလိုချင်တဲ့အိဋ္ဌာယုံအစင်းလေးတွေ့လိုက်ပြီဆိုလို့ရှိရင်ဘယ်လိုခံစားတာတော့ကောင်းတယ်ကောင်းတယ်ဟုတ်ကလားမိမိမမြင်ချင်းမကြည့်ချင်းတဲ့အိဋ္ဌာယုံအစင်းကိုမြင်တွေ့လဲရပြီဆိုလို့ရှိရင်ဘယ်လိုခံစားတာတော့မကောင်းဘူးမကောင်းဘူးလူချင်းနဲ့အစင်လည်းမဟုတ်ဘူးမလို့ချင်းနဲ့အစင်လည်းမဟုတ်ဘူးအဲ့လိုအိဋ္ဌမစ္ဆဒါယောစင်းတွေကိုထိတွေ့လိုက်ပြီဆိုလို့ရှိရင်ဘယ်လိုခါသာတာတော့ကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်တဲ့ဥပိ္ပခာဝရဏမခံစားဘူးလားခံစားတယ်အဲ့လိုခံစားတဲ့ဝရဏ၃မျိုးကိုလည်းပဲဘယ်လိုရှုအမှန်တော့ယံဝရိတံဒုက္ခဝါဒုက္ခဝါအာဒုက္ခမဒုက္ခဝါတံပိအနိစ္စန္တိပတ္တိမြဲတယ်လို့စဉ်းညာမလားမမြဲဘူးလို့စဉ်းညာမလားမြဲဘူးစဉ်းညာပါဗျာဒေသနာတော်ပေါ့နော်ဒီတော့မှဦးဇင်းတို့ဆရာနီးနဲ့ပြန်ပြီးတော့ဒေသနာနီးနဲ့ဆရာနီးနဲ့ကဲပြီးတော့စဉ်းညင်ပုံအထုပ်ပုံလေးတွေပြန်ပြီးတော့သုံးသက်ကြတာပေါ့နော်ဓွာရ6ပါးလုံးသကုဓွာရသောတဓွာရခန္ဓာဓွာရဇိံဝါဓွာရကာယဓွာရမနောဓွာရဆိုပြီးဓွာရဘယ်နှမျိုးရှိ6မျိုးရှိတယ်အဲ့ဒီ6မျိုးမှာဖြစ်ပေါ်တဲ့သဘောတရားတွေကိုသကုဓွာရတစ်ခုကိုလိမ့်ပတ်လဲအောင်ပြောမယ်။နောက်အချိန်ရလို့ရှိရင်လည်းဉာဏ်နဲ့၅ဓွာရကိုလည်းပါတော့ဟုတ်ပြီမယ်။နောက်ဟုတ်ကလား။ဟုတ်ပါဗျာ။ဒါဖြင့်သကုအကြည်ပတာရကယုတ်လားနန်လားလို့မေးရင်ယုတ်တရားဟုတ်သားပြီ။ဒါဖြင့်အစင်းမျိုးစုံရူပယုံကယုတ်လားနန်လားလို့မေးရင်ယုတ်တရား။ယုတ်တရားမှန်လို့ရှိရင်ဘာခန္ဓာဖွဲ့ရမှာနော်။ရူပခန္ဓာမှတ်ကဲ့နော်။ယုတ်တရားမှန်ရင်
ဥပခဏသူရသူရပေါက်လိုက်မယ်စကုကြီးကလည်းဘာရောယုတ်တရားစကုကြီးကလည်းယုတ်တရားရူပခဏခဏပေါက်လိုက်မယ်ဆိုလို့ရှိရင်ရူပခဏအစင်းမျိုးသောရူပယုံကလည်းပဲဘာရောယုတ်တရားခဏပေါက်လိုက်ရင်ရူပခဏရူပခဏရူပခဏရင်သူရပေါက်လိုက်ခဏရူပခဏဘယ်နှမျိုးပဲရမှာတော့တစ်မျိုးတည်းရမယ်ဘာလို့ထားလို့တော့ဆိုရင်တူရတူရပေါင်းလိုက်တာအစင်းကလည်းယုတ်မျက်စိကြည့်ပတာရကလည်းပါတော့ယုတ်ယုတ်ယုတ်ချင်းမို့တူရတူရပေါင်းလိုက်လို့ခန္ဓာဖွဲ့လိုက်မယ်ဆိုလို့ရှိရင်တော့ဗာခန္ဓာပဲရမှာတော့ရူပခန္ဓာဟုတ်တာပြီဒါဖြင့်မြင်သိစိတ်အဲ့စကုအကြည့်ပတာရရဲ့အစင်းမျိုးဆိုရူပယုံရဲ့တိုက်ဆိုင်လို့ပေါ်လာတဲ့တိတတ်တဲ့သဘောလေးကိုတော့ဗာခန္ဓာဖွဲ့ရမှာတော့ဗာခန္ဓာဖွဲ့ရမှာဉာဏ်ခန္ဓာနာခန္ဓာကလည်းဝေရณะခန္ဓာ၊သင်ညက်ခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်နဲ့ခန္ဓာဆိုတဲ့ခန္ဓာ၅ပါးခန္ဓာခန္ဓာ၄ပါးရှိတယ်။အဲ့ဒါကဘယ်ခန္ဓာဖွဲ့မလဲလို့မေးရင်ဝိညာဉ်နဲ့ခန္ဓာ။ဘာကြောင့်ဝိညာဉ်နဲ့ခန္ဓာဖွဲ့တာရော။စိတ်မော။ဘာကြောင့်ဝိညာဉ်နဲ့ခန္ဓာဖွဲ့တာရော။စိတ်တရားမှုဝိညာဉ်နဲ့ခန္ဓာဖွဲ့တယ်လို့အဲ့လိုမှတ်ခဲ့မနော်။ဒါဖြင့်ခန္ဓာ၅ပါးရှိတာတွေကခန္ဓာဘယ်နှမျိုးရပြီတော့နှမျိုးရပါပြီဘာခန္ဓာနဲ့ဘာခန္ဓာတော့အဲရူပခန္ဓာနဲ့ဝေရณะခန္ဓာရပြီတော့သွားပြီဟောဝိညာဉ်နဲ့ခန္ဓာရပြီတော့သွားပြီဟုတ်ကလားဟုတ်ပါဗျာဒါပြီးရူပခန္ဓာရဲ့ဝိညာဉ်နဲ့ခန္ဓာရဲ့ရပါပြီဒါပြီးကြည်လို့ကောင်းတယ်ကောင်းတယ်လို့ခံစားတဲ့သဘောရဲ့ကြည်လို့မကောင်းဘူးမကောင်းဘူးလို့ခံစားတဲ့သဘောရဲ့ကြည့်လို့ကောင်းတာလည်းမဟုတ်မကောင်းတာလည်းမဟုတ်ဘူးလို့ခံစားတဲ့သဘောတရားတွေကဘာခန္ဓာပွဲရမှာတော့ဝေဒနာခန္ဓာခန္ဓာဘယ်နှမျိုးရသွားပြီတော့၃မျိုးရသွားပြီဒါပေမဲ့အဲ့ဒီအာယုန်တွေကိုထိတွေ့ပေးတဲ့ဖတ်တာစိတ်တိတ်မရှိဘူးလားရှိပါဗျာအာယုန်တွေကိုလေမြတ်စွာဘုရားကစကုတမ္ပါတော်အနေစောပြီးပတ္တိလို့ဆိုခဲ့တဲ့အတွက်ဖတ်တာစိတ်တိတ်ကဦးဇင်းတို့တပ္ပစိတ်တသာရာရဏစိတ္တိခုနှစ်လုံးထဲမှာလေကတံဖတ်တော်ဝေရဏတင်ညာစေရဏဧကကတာဇီဝိဒိဏရိယမနတိကာရောဘယ်နှမျိုးရှိတာရောခုနှစ်မျိုးတပ္ပစိတ်တသာရာရဏစိတ္တိခုနှစ်လုံးထဲမှာဖတ်တာရဲ့ဝေရဏလည်းပါတယ်တင်ညာလည်းပါတယ်စေရဏလည်းပါတယ်မနတိကာရလည်းပါတယ်အဲ့ဒါကစိတ်တိုင်းစိတ်တစ်လုံးဖြစ်လိုက်ပြီဆိုလို့ရှိရင်သူတို့စေတသိက်ခုနှစ်လုံးဟာအနည်းဆုံးရှင်းတယ်နော်အဲ့လိုရှင်းလို့အဲ့ဒီအာယုံကိုတီးတွေးပေးတတ်တဲ့ဖတ်တာစေတသိက်ကဘေခန္ဓာတွေကိုထည့်ရမလဲလို့မေးရင်သင်္ခါရခန္ဓာအာယုံတွေကိုခံစားတတ်တဲ့သဘောကြတော့ဘေခန္ဓာဖွဲ့ရမှန်းတော့ဝေရณะခန္ဓာဒါဖြင့်မြတ်စွာဘုရားဟောထားခဲ့တဲ့အခုမျက်စိကြီးကဘာခန္ဓာရောရူပခန္ဓာအစင်းမျိုးစုံရူပယုံကဘာခန္ဓာဖွဲ့ရမှန်းတော့ရူပခန္ဓာမြင်သိစိတ်စကုဝိညာဉ်ကဉာဏ်နဲ့ခန္ဓာပါဗျာဝိညာဉ်နဲ့ခန္ဓာသူရသူရပေါင်းလိုက်စကုကြီးရဲ့ရူပယုံရပါတော့ရူပခန္ဓာမြင်သိစိတ်စကုဝိညာဉ်ကဝိညာဉ်နဲ့ခန္ဓာအဲအာယုံကိုထိတွေ့ပေးတဲ့ဖတ်တာစေတသိက်ကြတော့ဘာခန္ဓာဖွဲ့ရမှန်းတော့သင်္ခါရခန္ဓာဟုတ်ကဲ့လားဒါပြီးအဲ့ဒီအာယုံတွေကိုကြည့်ကောင်းနေကောင်းနေကြည့်မကောင်းဘူးမကောင်းဘူးကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်တဲ့အလေအလာအပြည့်ခံစားတဲ့ဥပိ္ပခာဝရဏဆိုတဲ့ဝရဏတရားတွေကြတော့ဘာခန္ဓာဖွဲ့မှန်းတော့ဝရณะခန္ဓာခန္ဓာဘယ်နှမျိုးရပြီတော့ဒီလိုရပါဗျာဒါပြီးသိညာမပါဘူးလားကိုယ်ရင်တော့အဲ့ဒီအဘိဓမ္မာခုနှစ်ကျမ်းရဲ့အဖွဲ့လက်သားအထက်ကရာမာလေးတပ္ပစိတ်တသာရာရဏစေတသိက်ခုနှလုံးဆိုပြီးတော့စိတ်တွေကိုရေတွက်ပြတဲ့နေရာမှာတပ္ပစိတ်တသာရာရဏစေတသိက်တပ္ပကအလုံးစုံစိတ်တကစိတ်သာရာရဏကအလုံးစုံသောစိတ်တွေနဲ့ဆက်ဆံတဲ့စေတသိက်ခုနှလုံးဆိုပြီးတော့ဦးဇင်းတို့စိတ်တွေဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီစေတသိက်ခုနှလုံးဟာအမြဲတမ်းပါတယ်ဟုတ်ကလားဟုတ်ပါဗျာအမြဲတမ်းပါတယ်ဦးဇင်းတို့ခုခန္ဓာဖွင့်လိုက်တဲ့အခါကျတော့ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာအဲသိဉ္ဇခန္ဓာမပါသေးဘူးနော်သင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခုဘယ်နှမျိုးရရတော့ဒီမျိုးပဲရရတယ်ဘာကျန်နေတာတော့သိဉ္ဇခန္ဓာကျန်နေပါဗျာအဲအခုသိဉ္ဇခန္ဓာကမပါဘူးဒါဖြင့်စိတ်ဖြစ်တယ်
say to Lucia, Baba, say that, Bara, and I said that they can alone hello. I read a ma, Kunajaya, Epwin, Lada, Dagaraja, ma, she dagger at a Katam Pado, Makanokatam, Wurana, Dinya, Babula. Every day, I say that they got safety day, Balo Mano, Ne, Mala, Balaga, Mala. Bagere, Balulu, Leso, ye, Dabra, Seta, Barana, Seta, they look, Kosodi, Dway, Safety day, Bare, Seta, Ness, Sassane, Seta, they pity Dway, Dinya, Diale, Babula, Lume, Babare, Ayamo, Dinya, say that they go to Bagana, where Mano. Dinya kana, kukana ben New Year aro. Eri kana ngawa sudara. Uzino choma nga hora la, neswabia hogera la. Oh, neswabia hore kana waga na yo Bali doji ma ko no. Ikana ngawa de jire hora be no. Ay choma nga hora la, neswabia hora la. That's why we are already diary and our vegetation in Ali. Payazaga, Nadia, go, Kelasuja, Payazaga, Nadia, go, Nama Wimbi, Madile in the bone, Mayoli Andu, Aduloni, Mepo Muego, Maya Lina. Oka Adi, Mocha Dilo, Payazaga, Madea, go, Nama Wimbi, Madile, Bo, Madile Barele, Tabo, Mayumia Nole, Yandu, Madile in the Bo, Mayoli, Yandu, Adulo, Ne, Mepo, Muego, Maya, Lina, Doka Adi, Mocha Dilo, Chana Manela, Sia Manela. Balulu Leso ye di Meso Abia Tatana Roji Bueni Bale Gene Di Kanda Maba Meso Abia Kukora Gere Kanda Maba Diari Mamma Di Usoluci Chisuchini Abarele Tabo Mayone Bogo Jaro Yandu Tabi Chana Manela Sien Manela Mocha Adi Barele Toka Adi Lord Toka Pino Me How Dabo No Era Jomo Elu Mepipo Ya Dwe Aku Nesi Ji Ke Suji Ao Miyama Kanda Ngaba Nesi Aji Ne Asenga Yo Kana Pwe Me Tube Kana Ogala Nesi ji aleyo, singa aleyo, kana poro baya mano, rube kana. How do we know? Kedya sume, niyama kana ngaba. Nesi ji ne singa yo. Rube kana. Kau nama kanza wula. Ada kau nama pisi, ma kau nama pisi, dujin lu shine jaro, lai su lai. Kanza muga. With a neck, Kana Madame Muga Dinya Kana Sizo Muga Dinhare Kana Chadidala Nadidala Chadidala Nandidala Sadidala You see, I've been a little salmon. Dali Bong or Dogio, you are not. Eh, Nicolas, like Mindi Muga, Winyane Kana, Niamakana Naba, Neta da Neziwa, Nesa Doga Nada, Doka Disa, Pugala. Abi, Amina la Kana Awari, Bobby Bicho Dara. She didn't be a me. No, so do I miss her body to go be a little idea. Seku Ane Sandy, but the D. Seku G. Sekua, Nedala, Mabula. Mabu. Abi, Sekua. Akana Pumano, Ubekana,
Seku anisani badadi ruba anisani badadi ruba semyo do ruba yono di anisani mamye gongwe badadi shui senyo ga wa mye de la mye bu tabi nyesi ji ga le nyesi ji ne sin ne paung lai do ba ro yotte ya khana phwa lai yin ruba khana hou da bi ro ga shi set twa lai ji kaung ne kaung ne kaung ne lu khan sa de tabo ja ro မကောင်းတာလဲမကောင်းတာပါဗျာကောင်းမဲ့ကောင်းအလေလာအပြင်ခံစားတာလဲဝေဒနာခန္ဓာအဲအဲ့ဒါလေးစူးကြည့်အောင်ဉာဏ်မှာခန္ဓာငါးပါးမျက်စိအကြည့်နဲ့အစင်းငါးယုတ်ရူပခန္ဓာခံစားမှုကဝေဒနာခန္ဓာမတ္တမှုကညက်ခန္ဓာစေသောမှုကစေသောမှုကသင်္ခါရခန္ဓာညင်တိမှုကညင်တိမှုကဝိညာဉ်ခန္ဓာညာမခန္ဓာ၅ပါးနေတ္တနေဇီဝနေစာဒုက္ခနတ္တဒုက္ခအတ္တစာရှားလောက်ပါမလား ကြပြဆိုကြအောင်မြေယာမခန္ဓာ၅ပါးမျက်စိအကြည်နဲ့အစင်းငါယုတ်ရူပခန္ဓာခံစားမှုကဝေဒနာခန္ဓာမှတ်သားမှုကဒိညာခန္ဓာစေသောမှုကသင်္ခါရခန္ဓာမြင်သိမှုကဝိညာဉ်ခန္ဓာမြေယာမ ခန္ဓာ၅ပါးနေတ္တာနေဇီဝအနေစာဒုက္ခအနတ္တဒုက္ခအတ္တစာဒါပြအဲ့ဒီခန္ဓာ၅ပါးကနေစာမျိုးလားအနေစာမျိုးလားအနေစာမျိုးမမြဲတဲ့ခန္ဓာ၅ပါးဟုတ်ကလားဒါပြအနေစာဒုက္ခဆိုတော့အဲ့ဒီခန္ဓာ၅ပါးကဒုက္ခမျိုးလားဒုက္ခမျိုးလားဒုက္ခပါဠိလိုဒုက္ခမြန်မာလိုပြန်လိုက်တော့ ဆင်းရဲတဲ့ခန္ဓာ၅ပါးဟုတ်တာပြီဒါပြင်အနေစာဒုက္ခအနတ္တအနတ္တဆိုတာကကိုယ်ပိုင်တဲ့အမျိုးလားကိုယ်မပိုင်တဲ့အမျိုးလားကိုယ်ပိုင်တဲ့အမျိုးပါအဲကိုယ်မပိုင်တဲ့အနတ္တမျိုးဖြစ်တယ်ဟုတ်ကလားအနေစာဒုက္ခအနတ္တဒုက္ခသစ္စာတဲ့ဒါပြင်ဒုက္ခသစ္စာလားဒုက္ခသစ္စာလားဒုက္ခသစ္စာဆိုတာပါဠိစကားမြန်မာလိုပြန်လိုက်မယ်ဆိုရင် ခန္ဓာ၅ပါးဒါပြင်ငါဆင်းရဲတာလားသူဆင်းရဲတာလားယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါဆင်းရဲတာလားခန္ဓာ၅ပါးဆင်းရဲတာလားခန္ဓာ၅ပါးဆင်းရဲတာကိုကျေးဇူးရှင်ကြီးကအဲ့ဒါကြောင့်ပြောတာပဲမဟုတ်ပဲနဲ့အလွဲအပိုးဟုတ်ကလားဆွဲဆိုတယ်ဆိုတာအဲ့ဒါပြောတာပဲเนาะတေလိုမဆကမြာနောမလပ်ပေါ်ရေကျေးဇူးကြီးမဆုံးမခဲ့ဘူးလား ဆင်းရဲတာကဘသူဆင်းရဲတာလဲဆိုရင်ခန္ဓာ၅ပါးဆင်းရဲတာ။ဟုတ်ပါဗျာ။အဲမမြဲတဲ့ဆင်းရဲတဲ့ခန္ဓာ၅ပါးတရားကကိုယ်လိုကိုယ်ကြိုက်ပါလား။ကိုယ်လိုကိုယ်ကြိုက်မပါတဲ့အနတ္တသဘောကိုခင်ဗျားတို့ကျွတ်တော့ကငါပိုင်နေငါဆင်းရဲတယ်။ငါမြဲတယ်ငါဆင်းရဲတယ်ငါပိုင်တယ်လို့မဟုတ်ဘဲနဲ့ဘာလို့နေတာတော့အလွဲအပိုးဆွဲဆိုပြီးတော့နေကြတယ်။ဟုတ်ကလား။ဟုတ်ပါဗျာ။အဲပူ
ငါအလိုလိုက်ငါအလိုအကြိုက်သူလိုက်တယ်လို့ယူထားတဲ့ခါကျတော့နမွဲမအလွဲကားသူလွဲကြသည့်ဟာပုံတရာမှာတရားခံလဲမရှိဘဲနဲ့ပါတော့ဟုတ်ကဲ့ပါဗျာအမှုဆွဲတာနဲ့တူတူပဲတဲ့နော်ခင်ဗျားတို့ကြွတို့တကယ်တမ်းစဉ်းစားကြည့်မစို့ရင်ကိုမပိုင်ကိုမဆိုင်နဲ့သူ့တဘာဝလဲဖြစ်ပေါ်နေတဲ့မြေလိုက်ရင်ခန္ဓာ၅ပါးနည်းနဲ့ပြောရင်ခန္ဓာ၅ပါးတွေဖြစ်ပြပြီးသွားတဲ့အနေစာမျိုးဒုက္
ငါလို့ဆွဲနေတာဟုတ်ကလားဟုတ်ပါဗျာအရင်စဉ်းစားကြည့်ရင်တော့ရှစ်ဆရာတော်ကောင်းလေးတယ်နော်အရိယာမျက်လုံးနဲ့အရိယာသူတော်ကောင်းနေရင်အမြင်နဲ့ကြည့်မယ်ဆိုရင်ကိုမပိုင်ကိုမဆိုင်တဲ့ခန္ဓာ၅ပါးကြီးကိုခင်ဗျားတို့ကြည့်တော့ဘာလို့ထင်တာတော့ငါလို့ထင်ပါဗျာငါလို့ထင်တယ်ငါပိုင်တယ်လို့ထင်နေတယ်အရိယာတွေကိုမြင်အောင်သိချအောင်စင်ကျင်တာနှလုံးသွင်းတာနှလုံးသွင်းနေလို့ရှိရင်ဘာနဲ့လျော်မှန်းတော့နိဗ္ဗာန်နဲ့လျော်တယ်နော်ခုကြည့်လေရူပစကုအနိစ္စံဒီပတ္တိရူပအနိစ္စာဒီပတ္တိစကုဝိညာဏအနိစ္စံဒီပတ္တိစကုတံပါသောအနိစ္စောဘိပတ္တိယံပိတံစကုတံပတ္တပစ္စယဥပ္ပိစတိဝရိတံဒုက္ခဝဒုက္ခဝအဒုက္ခမဒုက္ခဝတံပိအနိစ္စံဒီပတ္တိဟုတ်ကလားဒါကိုကြောင်မင်းဤနဲ့ခြားကြတဲ့အခါကျတော့ခန္ဓာ၅ပါးဤနဲ့ပြောရင်တော့ဘာပဲရတာတော့ခန္ဓာ၅ပါးပဲရတယ်ဘာသူမမြဲတာတော့ခန္ဓာ၅ပါးမမြဲတာအဲအဲ့လိုခန္ဓာ၅ပါးမမြဲတာဘူးလို့ဆင်ញင်းနေလို့ရှိရင်ဘာနဲ့လျော်နိဗ္ဗာန်နဲ့လျော်တယ်ဒါပြင်ကဲအဲ့ဒါလေးဆိုကြည့်အောင်မြင်ရမှာခန္ဓာ၅ပါးမျက်စိအကြည့်နဲ့အစင်းငါယုတ်ခန္ဓာဖွင့်မယ်ဘူမဲ့ခန္ဓာခန္ဓာမူကဝေရณะခန္ဓာမတာမူကဒိညခန္ဓာစေသောမူကသင်္ခါရခန္ဓာယေတိမူကဝိညာဉ်ခန္ဓာဉာဏ်မခန္ဓာ၅ပါးနေတတနေစီဝနေစာဒုက္ခနတ္တာဒုက္ခသစ္စာနေတတယောက်ျားမိန်းမပုဂ္ဂိုလ်တတ္တဝါမဟုတ်တဲ့ခန္ဓာ၅ပါးနေစီဝအတ္တမျိုးလိပ်ပြာမျိုးမဟုတ်တဲ့ခန္ဓာ၅ပါးအနိစ္စမမြဲတဲ့ခန္ဓာ၅ပါးဒုက္ခဆင်းရဲတဲ့ခန္ဓာ၅ပါးအနတ္တာသို့ရပိုင်ဆိုင်အလိုအကျိုက်တို့လိုက်ပါနိုင်မှုမရှိတဲ့ပါရောမြဲတာဘယ်သူရောဆင်းရဲတာဘယ်သူရောကိုလိုကိုကြိုက်မပါတာဘယ်သူရောအဲ့လိုခန္ဓာ၅ပါးမမြဲဘူးခန္ဓာ၅ပါးဆင်းရဲတယ်ခန္ဓာ၅ပါးအဆူမရဘူးလို့ဆင်ញင်းနေမယ်နှလုံးသွင်းနေမယ်ဆိုရင်ဘာနဲ့လျော်နိဗ္ဗာန်နဲ့လျော်တယ်တဲ့မမှီသလားမမှီပါဗျာမမှီတယ်ဒါကြီးဘယ်လောက်ရှိသွားပြီရော25မိနစ်ပြည့်ပြီဟုတ်ကဲ့လားအမှန်ပါဗျာ25မိနစ်ပြည့်ပြီဒါဥစဉ်ဆိုဓွာရ6ပါးပြောမယ်ဆိုရင်ဓွာရ6မျိုးဆိုလို့ရှိရင်ပြောလို့ဟောလို့ရတယ်နော်ဒါခင်ဗျားတို့လည်းနားလည်တာပေါ့ဒါလေးကိုအကြည့်ချိုးလိုက်မယ်တခါတည်းဥစဉ်တို့အဲ့ဒီလတ္တန်ထကရာလို့ပြောရတဲ့ပစ္စည်းပိုင်းမှာပေါ့ဗျာတတ္တရူပရမရူပကံနောဝစိတ္တစရတိကသင်္ခါတာအရူပိနောဓမ္မနိဗ္ဗာန်ဉ္စအရူပန္တိစာနာမန္တိစာပောစတိအဲ့ဒီမြတ်စွာဘုရားဟောခဲ့တဲ့
Kemedigini, we be Daduka da Bogola Binya, Yamai, or Katawutu, Yamai, Patanzo, Bidima, Konejane, Mahotagare, Jin Chotagare, Ajay Abbey, Hore, the Aria, Sibong, Ajin Shisene, Kumu, Ajay, the Anna said the new. Should they bong, Mazen, and alone? အကျဉ်းချုပ်လိုက်တဲ့ကယုတ်ပေါင်း29မျိုးတွေအကျဉ်းချုပ်လိုက်မယ်ဆိုလို့ရှိရင်ယုတ်တွေဘလောက်များများယုတ်နန်းနဲ့ဖွဲ့လိုက်ရင်ဘာပဲရှိတာတော့ယုတ်တလုံးယုတ်တလုံးရတယ်ကျိုးစောကပြောခဲ့တဲ့စိတ်တွေရှင်းစဲနဲ့ကိုမျိုးကြအကျယ်တရားနဲ့ဆက်တဲ့မျိုးစိတ်တသိက်50နှလုံးဘလောက်ပင်ပြနေနေအကျဉ်းချုပ်လိုက်ရင်ဘာပဲရတာတော့နန်းတလုံးရတယ်ဟုတ်ကလားဟုတ်ပါဟုတ်စိတ်ဓာတ်စိတ္တိက
Aru Bizra Bari Saga, Yamalu Galae, Jomo Bure, Jomo in Baumano, Nandia, Arubino, Dama, Neba Nisa, Nama, Disa, Bowsedi, Neba Alevaro, Nandia, Ajinjula Babayaro, Zunenada, Sosoga Kanangava, Ninebio, Aji Kanangava, Anisa Doga, Nada, Doga, Disa, Ogala, Shona Nina Senior, no, Niamanayo. Nessie, a genet singa yo. Nindi seka na. Mama ho du mao. Nia na ne yo. Nayo nade. Amye she. Amye alolo. Eri yo nani amye de la mamye ula. Ruba Anisa di Badadi Seku Seku Anisako Anisani Badadi Seku Winyana Anisani Badadi Seku Dambado Anisovi Badadi Shambi Dazago Dambada Bisea Obezadi Wereida Dukawa Dukawa Adoka Madukawa Dambi Anisani Badadi Lusura Edwe Eri Yonani Ale Niedala Mamiere Hogala Elusini Mesulusi Bane Leo Ibane Leore, Lucamero, Lucamero di Lara Balu Lara Rome. Oh, Neban Lulu Lara, so they buy it, Yau Yang Chins in it, eh? Oh, Adam Lesolusi, Yinga Nirabu, Yirunejara Namdula. Mamma McKay, Muno Liara, Meluda, Becade, Luda, Lobua, Kay in the La. The Luli Miname, the Luli Singing Mesolusi, Bane Leomano, Nebane Leore. Yasume, Niamana yo. Yes, Gina, sing I yo. Mindy say Gana. Mama o du mo. Niana ne yo. Era diato dorare. Ogala? Era baludaro? Diato da. Nilai bisologi, data data madam boy dari data mienti si to, data madam mienga miao boy dari pelai ba, hari mina le sumiasi jia le yudia, singa le yudia, mienti de singa baru nadia, no, di dia re di bu ya dua duhoge raro, peyabunge ara, no, di dia re nabu ya dua kemaru balu yuraro, pada bara ayu, tapi tu ya yule lu meyem, peyaya ayu. Amya you are belu you are wrong, Mamine. Pia you are wrong. And they sa pide yo na. Doga mu pide yo na. Kuma bang kuma sine yo na. Doga this are tight abaro. Yo na. Ogala. Elu balo mano. Shinji yame, Edelu, Nalundu yame, Edelu, Bame yame. Canonly, not the mini and mini Lundavi, they have been yaw, no? Nogya Puni de Jama, Noga Puni de Sierra, a jory, a mori, Jama Camero, Aya, Baya, Nayena Balumano. Ato in a in a boy, no? A Jama Ato Jazo, and they have been yaw, no? Imina, the Madawana, Bonya, Camina, Idoria, Dagonaga, Mada, Doguganya, and that day. So Nan de Aya Bogo. Kanangawa diaye bogu. Nabe dube bogu beta duabe lutinwe swemani di adadi di meza di diazo diayo jirwego. Ubadna nyanina.
Mia Nayo Nesa Doganada who sing in a do but the Nalanabi. Bazandu Ada Dati Mesa Dati Madwe Magadia on Beta Code Window Dishin Naya Bazego on the